ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်ဒီတော့ဒီကနေ့ညတရားဓမ္မပေါင်းတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှလဲဆိုလို့ရှိရင်ဘုရားရှင်ကိုယ်တော်မြတ်ကြီးဒေသနာတော်အသီးသီးမှာမိဘတို့ရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်ပြီးတော့ဟောကြားတော်မူခဲ့တဲ့တရားဒေသနာတွေအများကြီးရှိပါတယ်သာသမီတို့ရဲ့အပေါ်မှာထားရှိတဲ့မိဘတို့ရဲ့မေတ္တာမိဘတို့ရဲ့စေတနာမိဘတို့ရဲ့ကျေးဇူးအဲ့ဒါလို့မိဘတို့ရဲ့ဂုဏ်ကျေးဇူးကိုသိမြင်နားလည်ပြီးတော့မိဘတို့ရဲ့အပေါ်မှာကျေးဇူးတရားကိုနားလည်ပြီးတော့သာသမီဝတ္တရားနဲ့အညီနေထိုင်တတ်ကြဖို့ဆိုပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဇတ်တော်ပေါင်းများစွာရှိတယ်သုတ်တံပေါင်းများစွာရှိတယ်ဒေသနာတော်ပေါင်းများစွာရှိပါတယ်အဲ့ဒါတွေကိုဦးဇင်းတို့ဒီကနေ့ညအစီအစဉ်လေးချပြီးတော့မနေ့ညကတရားပွဲအလှူရှင်တွေကမိဘတို့ရဲ့ကျေးဇူးနဲ့ပတ်သက်ပြီးတော့ဟောကြားပေးစီကြပါတယ်လို့လျှောက်ထားတာကလည်းတစ်ကြောင်းပေါ့မိဘဂုဏ်ကျေးဇူးတရားကိုဟောရင်လူအများစုဟာအင်မတန်သဘောကျကြတယ်။ဘာဖြစ်လို့သဘောကျတာတော့သိလား။ကိုယ်တိုင်မိဘဖြစ်နေတော့သားသမီးလေးတွေကိုမိဘတို့ရဲ့ကျေးဇူးတရားကိုနားလည်စေခြင်းလားဟုတ်ရဲ့လား။တခါတလေဦးဇင်းကစဉ်းစားကြည့်တယ်။မိဘတရားမိဘတို့ရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်တဲ့တရားကိုဟောရင်မိဘတွေကကိုယ့်အတွက်ကြိုက်တာလားသားသမီးတွေအတွက်ကြိုက်တာလားလို့ဒါကိုတောင်ဦးဇင်းကစဉ်းစားမိတယ်။ဒီမှာကြီးတွေမိဘတို့ရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်တဲ့တရားကိုနာရတဲ့အခါမှာကိုယ့်အတွက်ကြိုက်ကြတာလားကိုယ့်သားသမီးလေးတွေအတွက်ကြိုက်ကြတာလားကိုယ့်အတွက်လည်းကြိုက်တဲ့နဲ့နော်ဟုတ်ရဲ့လားကိုယ်တိုင်မိဘဖြစ်လာတဲ့အခါမှာမိဘတွေရဲ့အပေါ်မှာသားသမီးတို့ကိုပြန်လည်ပြီးတော့ကောင်းစေခြင်းတဲ့သဘောပေါ့ဟုတ်ရဲ့လားအေးဒါကြောင့်ဦးဇင်းတို့ဒီကနေ့ညဘယ်သူမှမကင်းနိုင်တဲ့မိဘနဲ့သားသမီးအကြောင်းတွေကိုပြောချင်ပါတယ်ဦးဇင်းတို့အင်မတန်ပြောခဲ့တဲ့တရားပါဒီတရားကဟုတ်ရဲ့လားဒါပေမဲ့လူလောကကြီးမှာအင်မတန်လိုအပ်ပါတယ်ဒီတရားကနော်ဒါကြောင့်ဦးဇင်းတို့ဒီကနေ့ညမိဘကျေးဇူးအထူးသိစေခြင်းသည်လို့အဲ့ဒါလိုတရားကောင်းစဉ်ကလေးပေးပြီးတော့ဟောပါမယ်ဟုတ်ရဲ့လားမိဘကျေးဇူးအထူးသိပါပေါ့နော်အဲ့ဒါဦးဇင်းတို့ဒေသနာတော်တော်တော်များများနှုတ်ကလေးထုတ်လာတယ်ကျမ်းနေရမှာဆိုလို့ဟုတ်ရဲ့လားပြောချင်တာလေးတွေကိုကျမ်းနေရမှာနှမျောပါတယ်ပြောမလို့စိတ်ကူးပြီးတော့ကိုကပြောရင်နဲ့စိတ်ကူးတာလေးတွေကမေ့နေတာလည်းရှိသေးတယ်ဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းတော်ဘာလို့ဒီကနေ့တော့မိဘကျေးဇူးနဲ့ပတ်သက်တဲ့တရားကိုနာယူကျင့်ကြံကြရအောင်နော်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစေရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယပညာပိဇောတဝိဟတမောဟဓမ္မံသာနရမရလောကကရောဝဏိတုကတံဂတိဝိမု ṭ ံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလည်းရှိတော်မူပါပေထသောပညာပိဇောတဝိဟတမောဟဓမ္မံအရဟတမေတိဟုသောအယံဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသာနရမရလောကကရောလူနှင့်မြမတတ္တဝါနန္ဒတို့၏
ကြောက်တီတန်တို့အလေးကလူပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဝေထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယနှင့်ပေတတရိစ္ဆန်လာယရှိငါတံသောဂတိတော်မှလေအထူးသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါ၏ထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာဗရမ ्या ကဲ့သို့ပြတ်သားတင်နှင့်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝနေဝနာမှာကာယဝစီမနောချီ၍သုံးဤဒွါရပနာမဖြင့်ဒုက္ခယောကျိုးလက်ဆောင်မိုးကရှိခိုးဥညွတ်ပါ၏မြတ်စွာဘုရားဘုရားတို့ဒီကနေ့ညမိဘတို့ရဲ့ကျေးဇူးတရားနဲ့ပတ်သက်ပြီးတော့သိမြင်နားလည်ကြစေဖို့ဘုရားတို့တရားကိုအပိုင်း6ပိုင်းလောက်ဟောပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့မိဘရဲ့ဂုဏ်ကျေးဇူးနဲ့ပတ်သက်ပြီးတော့ပြောသွားမယ်လို့စိတ်ကူးထည့်ထားပါတယ်။နံပါတ်1မိဘရဲ့ကျေးဇူးတရားတွေကြီးတဲ့အကြောင်းနံပါတ်2ကျေးဇူးတရားတွေမကဘူးကျွေးသဘောအမျိုးအနေနဲ့လည်းပဲမိမိတို့ရဲ့အပေါ်မှာတင်ကြမ်းနေတဲ့အဆိုတဲ့အကြောင်းဒီတဲ့ကျေးဇူးဆိုတာရဲ့ကျွေးဆိုတာရဲ့မတူဘူးနော်အေးအဲ့ဒါကိုဦးဇင်းတို့ပြောမယ်နံပါတ်3ရှေးသူတော်ကောင်းကြီးတို့ဟာမိဘရဲ့ကျေးဇူးကိုတတ်နိုင်သမျှဆက်သွားကြတယ်ဆိုတဲ့အကြောင်းကျေးဇူးဆက်တယ်ဆိုတာသူတော်ကောင်းတို့ရဲ့လမ်းစဉ်ဖြစ်တယ်ဆိုတဲ့အကြောင်းပေါ့နောက်ဦးဇင်းတို့နံပါတ်4အင်မတန်ကြီးမားလာတဲ့မိဘတို့ရဲ့ကျေးဇူးကိုဘယ်လိုဆက်ကြမလဲဆိုတဲ့အကြောင်းနော်နောက်နံပါတ်5ကျေးဇူးဆက်ရခြင်းကျေးဇူးသိရခြင်းရဲ့အကျိုးကျေးဇူးနော်မိဘကျေးဇူးကိုသိမြင်နားလည်ပြီးတော့မိဘကျေးဇူးကိုဆက်ကြတဲ့ပုဂ္ဂိုလ်တွေပြစ္ဆုတ်ပန်တန်ရာနှစ်ဖြာခံစားကြရမယ့်ချမ်းသာဒုက္ခများပေါ့နော်နောက်ဦးဇင်းတို့နံပါတ်6ကျေးဇူးမဆက်ဖဲနဲ့ကျေးဇူးကမ်းမယ်ကျေးဇူးတရားကိုသိမြင်နားမလည်မှုမရှိဘူးဆိုရင်တော့ဘယ်လိုအပြစ်တွေရနိုင်လဲဆိုတဲ့အကြောင်းနော်အဲ့ဒါလိုလေးအစီအစဉ်ချပြီးတော့ပေသာပေါင်းတော်ကောင်းတို့ကိုဦးဇင်းတို့တဏှာကြီးပို့ပို့လောက်အချိန်ယူပြီးတော့ပြောသွားမယ်နော်ဟိုပြောရမယ့်အကြောင်းအရာတွေကများတယ်အဲ့တော့ဒီနေ့တရားကရှည်ခြင်းလဲရှည်သွားမယ်တဏှာကြီးခွဲလောက်ဆိုရင်လည်းရမယ်မို့လားဒါကတော့ဦးဇင်းကတခါမှဒီတရားကိုဒီလိုအကွက်ချပြီးတော့မဟောဘူးသေးဘူးအဲ့ဒီတော့ဘယ်လောက်ကြာမယ်ဆိုတာလဲဦးဇင်းလည်းမသိဘူးဟုတ်လားပြောကောင်းရင်ကောင်းတယ်လို့ပေါ့နော်ဒီကိစ္စမိုင်းများအဲ့ဒါဦးဇင်းတို့ဘယ်ကနေပြီးတော့စတင်ပြောကြမလဲဆိုတော့မိဘတို့ရဲ့ဂုဏ်ကျေးဇူးဟာသာသမီတွေရဲ့ပုံမှာအင်မတန်ကြီးမားပါတယ်ဆိုတာကနေပြီးတော့စတင်ပြောကြရအောင်နော်အဲ့ဒါကိုဦးဇင်းတို့အင်္ဂုတ္တပါဠိတော်ဒုက္ခနိဗ္ဗာန်သမစိတ်တဝက်မှာမြတ်စွာဘုရားကယဟန်တော်တွေကိုဟောထားတာရှိတယ်ဖြစ်သားတို့တဲ့ဟောဒီလောကမှာနှစ်ဦးသောပုဂ္ဂိုလ်တို့ရဲ့ကျေးဇူးတရားကိုလွယ်လွယ်ကူကူဆက်လို့မရနိုင်ဘူးတဲ့အဲ့ဒီနှစ်ဦးသောပုဂ္ဂိုလ်ဆိုတာကမိခင်ဖခင်ကျေးဇူးရှင်တို့ကိုပြောတာတဲ့အဲ့ဒီမိခင်ဖခင်ကျေးဇူးရှင်တို့ကိုကျေးဇူးတရားတွေကိုသိမြင်နားလည်လို့သာသမီဖြစ်တဲ့ပုဂ္ဂိုလ်ကအဖေကိုပခုံးတစ်ဖက်မှာတင်အမေကိုပခုံးတစ်ဖက်မှာတင်အဲ့ဒါအသက်တရားရှိတယ်ဆိုရင်အဲ့ဒီအသက်တရားကာလပတ်လုံးဒီအဖေအမေကိုပခုံးထက်မှာပဲရေချိုးခြင်းနဲ့ဆိုရင်ချုံပေးမယ်ကျင်ကြီးခြင်းနဲ့ဆွန့်ခြင်းနဲ့ဆိုရင်လည်းအဲ့ဒီပခုံးထက်မှာပဲစွန့်စီပေါ့အဲ့ဒါခြေစုပ်လက်နဲ့ပြုတ်ရေဘူးရေအေးပေးပြီးတော့အဝိအစားအစုံစွာနဲ့ပြုစုလှုပ်ကြွေးတော်လည်းပဲဒါကျေးဇူးတရားကိုအချီအလယ်ဆက်ပြီးပြီလို့ပြောလို့မရဘူးတဲ့မိခင်ဖခင်တို့ရဲ့ကျေးဇူးတရားတွေကများလွန်းလို့အဲ့ဒီမှာမြတ်စွာဘုရားကဘယ်လောက်ထိပြောထားလဲဆိုတော့ဟ
Hori me a bienit kulongo, a soya, simple a pico, ya on look be me, soyan doma, Miva Jesugo, Saya, Mayau de good. Miva a Jesu de Azora, allow Girimbo. No? Taya Ujino Magade wa Lenga, Jita, or Mude Males Rofiajiga. Pago Leia, Mima Lewe, a mere sound your content. Then Leia low dream, Mabia Muele, Jesu Gonsai, Maco Nine Bull. Mivaru ya Kong Jesu go, Adalo Toto Madan Dentai. How yala? Edimam Yaswa Viaga, Jolo Yenga. Mivaru ya Tadmi ya Poma, Tenshini de Jesu dea Mita dearia, Jima Lolo, Salo Maco Nine Bull. Diniama, Jesu deago, Saya ya on, a consum Jesu sudden knee will leve, Editota Nema, Tebi the Hotari. At a Nabanja Uino. Jesu go below Saja Malay, so that a baima, era they go take your way. Hoyala? Who lolo zero? Yaswa Viaga. Mibaru ye Kong Jesu Tatma Tatawari Poma, Jimare, Tatmiri Poma, Jimare, so that go web your way. Hoyala? Pabulo Jesu de Ariga, Jidale Sora, Uino Miba Sora, Tatmiri Poma, Apa the car. At the go sound shouting. The Geluda Miva de Gaku, Mengalita Sapita Mesoye, the Garamaro Ujano, Akulo, a Deshendan de Psico, Mejanaimo. The Geranga Kuy at the house, the Zubira little me, a May Pagan Pira, a May Pagan Pira, Taja Ujan, Shama de Roma, Pony de Vaga Ujango, a main sheet. Chailono Erizagalego, Mamini, Fabio de Soro. Nga tatamya, nga painamya, aloha, amehari jive, to Alupiola. To painamya aloha barato, ameha jive, a faded armangin, no, Mivari, a columpa, Hoyala, Pionija Soro, Migan Pagan Soro, Migan Ashiga Nida. The Geleve Jangan did not Tautaya, let me Yudi Eya, Pagan Yeda and Migan Yeda Sora, Migan Yedaga, Jivari, Hoyala, Hello. Nivari had Tadmiri go Aparaka, Atako Sansha Kere. Podaka, Pusu Lochwegere. No? Sayana Chwegere. Tapita Badrando, Ningerunga Apsikaliri, the Chalop Piange Sampido, Chidenelo Tene. No Lagali, Netagali. The Saint Jenigasa Alongo, Jumwito Den Biro. Nivaru ye, Mimi Apoma, Puere Jesu dea. The Yamahobu, the Lamahobu. Hoyala? Piram Yaswa Piaga. That did the Hori. Hori Loka Jigo, Mivariga, Kogo Piagera. Tizagaligo, Uzingatoro Chaite. Loka Ji Jango, the Gajido, the Mayido, Uzendo, Tiara, Miara, a chicken Bazugasa Piagera, Yaswa Pia, Hotare Titanago, Taubi Chila, Bazugasa Piana, Mivariga, Sampido Piara. Ta account, ta so. No Dagaro County, Dagaro Sore, Dagaro Union, Dagaro Mimia, Asashi the Shem. Logaji a jungle, the on me on Mibade got that meeting, Piagera. Tajam Yaswa Piaga, Mibado yet Jesu de Azola, Mianondo, Ujeno Idio Baridoma, Mab Jamakato Dansora Shide. No? Very Mab Jamakato Dama, Yaswa Piaga, Bloti Hota Don Sodo. Sedado. Mivari go Puzu Logi Biro, Mivari net a name, Mivari go Puzo Biro, Mivari go Nyadul, Nyanya no no ne, other Puzu Logi de Pogoriha. Bam Piamaka, Piamari ne Aturu Niare Luai. Oh, Ludiga Piama solution, Tenjida the Vole Shirago. The Gale Tenjide Ashivare. The Roga Mimia de Musari. Hoyala, Zanchana and Nere, Gilida Nebula, Nere. Era Mivari ne Duni de Bogoha, Bam Piamacani, Piamari ne Aturu Neare Bogori. Babo, Baboba Dewadani, She Unadine Aturu Neare Bogori. Mivane Aturu Nere, Puzu Logini de Bogoha. Hoyala, Biro, Baboba Sariyaka needed. Le Useari ne Aturu Neare Lure. No? Now some Jota Lega Polo down say one and county. Bahu Neyaka needed. Look, can you dive there so that Pokore to Niare Pokore, Limio Piore?
မိဘနဲ့အတူတူနေရတာဟာဗြဟ္မာနဲ့အတူတူနေရတာဆိုလိုတာကမိဘဆိုတာဗြဟ္မာပဲတဲ့ဗြဟ္မာဆိုတာမြင့်မြတ်သောလို့အဓိပ္ပာယ်ရတယ်ဘာလို့ဗြဟ္မာတွေကိုမြင့်မြတ်တယ်လို့ပြောတာလဲမေတ္တာကရုဏာမုရိဒာဥပေက္ခာဆိုတဲ့မြင့်မြတ်တဲ့တရား၄ပါးနဲ့နေလို့ဗြဟ္မာကိုမြင့်မြတ်တယ်လို့ဆိုတယ်အဲ့တော့မိဘတွေကလည်းပဲတဘာသောတတ္တဝါတွေရဲ့အပေါ်မှာသာလေမေတ္တာကရုဏာမုရိဒာဥပေက္ခာမထားနိုင်ရင်ရှိရမယ်သားသမီးတွေအပေါ်မှာတော့မိဘတွေဟာဗြဟ္မဝိဟာရတရားနဲ့အညီမနေနိုင်ဘူးလားနေနိုင်တာပေါ့မေတ္တာလည်းထားနိုင်နေကရုဏာလည်းထားနိုင်နေမုရိဒာလည်းထားနိုင်နေဥပေက္ခာလည်းထားနိုင်နေမိဘတွေကသားသမီးတွေပေါ်မှာအင်မတန်ချစ်တာအင်မတန်ကောင်းစေချင်တာအင်မတန်ဘေးရန်ကင်းစေချင်တာနောက်တလုံးနဲ့တော့မျက်စိကိုစောင်းရှောက်တယ်လို့မျိုးကိုသားသမီးကိုစောင်းရှောက်ကြတာပဲမိဘရဲ့မေတ္တာကိုမှီနေမေတ္တာဆိုတာမရှိဘူးဒါကြောင့်မြတ်စွာဘုရားကဟောပေးတဲ့တို့ရပါတယ်မေတ္တာတုတ်မှာမာတာယထာနိယံပုဒ္ဒလို့မေတ္တာကိုအကောင်းဆုံးဥပမာပေးတော့တူရီသောသားကိုမိခင်ဟာချစ်မြတ်လို့စောင့်ရှောက်တယ်လို့တတ္တဝါတွေကိုချစ်ရမယ်လို့ပြောထားတာမရှိဘူးလားရှိတယ်မိဘတွေကသားသမီးတွေပေါ်မှာချစ်တယ်ဒါကြောင့်ပါလေမေတ္တာရှိတယ်သားသမီးတွေပေါ်မှာတနာတာဘောမရှိဘူးလားရှိတာပေါ့ဒါတွေကအခြေချက်ပြောရင်အင်မတန်ကောင်းတယ်နောက်ထပ်ပြောရမယ့်အချက်လက်တွေကအများကြီးရှိလို့သိလားသားသမီးတွေကိုမိဘတွေဟာဘလောက်ချစ်တယ်လဲဆိုတာကိုမိဘဖြစ်ဖူးတဲ့ပုံကိုယ်တွေကပို့ပြီးတော့နားလေကြလိမ့်မယ်အဇာတတမင်းကသူ့အဖေကိုတတ်တော့အဖေတီးပြီဆိုတဲ့စာနဲ့သားလေးမွေးပြီဆိုတဲ့စာတပြိုင်တည်းရောက်လာတာမို့လားသူ့ဒီကိုရောက်လာတယ်နော်ရောက်လာတဲ့အခါကျတော့အဲ့ဒီမှာအဇာတတရဲ့ခံစားချက်ပေါ့ဟုတ်လားအဖေတီးပြီပြီးတော့ဗာလဲသားလေးမွေးပြီဆိုသားလေးမွေးပြီဆိုတာကိုသိရတော့သားပေါ်မှာချစ်တဲ့မေတ္တာကြောင့်ဒီအင်မတန်ကြည်လင်တဲ့စိတ်ကချမ်းသာတဲ့သဘောကရိုးတွင်းချင်စီထိအောင်ခိုက်တယ်အဲ့ဒီမှာသူတစ်ချက်နားလေသွားတယ်ငါဟာငါသားလေးကိုချစ်တယ်လို့ငါအဖေကလည်းငါ့ကိုချစ်မှာပဲဆိုတဲ့တစ်ချက်ပေါ့အဇာတတဟာအဖေကိုတတ်ခဲ့တဲ့အတွက်ကြောင့်အင်မတန်ဆိုးဝါးတဲ့သမိုင်းရှိတဲ့ပုဂ္ဂိုလ်ပေါ့နော်သို့တော်လည်းပဲအဇာတမင်းကြီးကဘုဒ္ဓသင်အရာမှာမြတ်စွာဘုရားကိုကြည်ညိုတဲ့နေရာမှာ2ယောက်မရှိဘူးလို့ပြောတယ်ဒါကြောင့်ဦးဇင်းတို့နှစ်ပေါင်း6000ပြီးရင်ဝိဇိတာဝေဆိုပြီးတော့ပြစ္ဆေကဗုဒ္ဓဖြစ်မှာနော်အဇာတတကအဲ့ဒီမှာသူ့ရဲ့အတွေးလေးတစ်ချက်ကတော့တော်တော်ရည်စက်နီးရမကောင်းဘူးလားနော်ငါဟာငါသားလေးကိုချစ်တယ်လို့ငါအဖေဟာလည်းငါ့ကိုချစ်မှာပဲဆိုတဲ့အတွေးတချို့မိဘတွေမှာအဲ့လိုမျိုးတွေးချင်မှတွေးမှာနော်ရွာမှာဦးဇင်းတခါကြီးတယောက်ကပြောတယ်သူ့သားကသူ့မြေးကလေးကိုပေါ့လေသူ့သားကသူ့သားလေးကိုချီပြီးတော့လာသူ့ရှိမှာပဲနန်းရှုံပြီးတော့နေတော့ဖေကြီးကပြောတာပေါ့မင်းကမင်းသားလေးကိုချစ်တာလားကွယ်လို့မေးတယ်အဖေလည်းချစ်တာပေါ့ငါမင်းကိုအဲ့လိုချစ်ခဲ့တာကွာလို့ပြောတော့ယုံပါဘူးညာလို့ပြောတယ်တဲ့ဟုတ်လားတခါကြီးမိုင်မြဟုတ်ရလားအဲ့တော့မိဘတွေဟာသားသမီးတွေကိုအင်မတန်ချစ်တယ်မေတ္တာလည်းရှိတယ်ပြီးတော့ကလည်းကရုဏာတစုံတရာဘေးအန္တရာယ်တင့်တယ်ဆိုရင်အလွန်တနာတယ်ဟိုငငယ်တုန်းကအပြစ်ကင်းကင်းရှင်ကလေးတွေကြိုက်တယ်ကြိုးတွေကြိုက်တယ်တစုံတစ်ခုကြောင့်ငိုတယ်ဆိုရင်မိဘဖြစ်တဲ့လူဟာနေမထိထိုင်မထိတနာတဲ့စိတ်မဖြစ်ဘူးလားဖြစ်တယ်ဟာသွားနိုင်လာနိုင်တယ်စာရီပါရီဖတ်နိုင်တာလေဘုရားရှိခိုးတွေရတယ်ဝမ်းသာတယ်မုရိဒာသဘောဟုတ်လားဝမ်းသာတဲ့သဘောမဖြစ်ဘူးလားသူကြည့်တော့သူရန်နိုင်ပြီကြီးလာတော့စီဝါကြီးတွေဘာတွေအချင်းပြေးလာပြီဆိုလဲဒါဝမ်းသာတယ်ပေါ့ဆိုလိုတာကမေတ္တာကရုဏာမုရိဒာဥပေက္ခာလည်းဖြစ်တာပဲနော်ကိုနေရာနဲ့ကိုအိမ်နဲ့ကိုခွဲသွားကြပြီဆိုတော့အရာရာတိုင်းကိုစီမံလို့မရတော့ဘူးသူကလည်းသူ့ဘက်နဲ့သူရှိသွားပြီဆိုတော့တခါတရံကျတော့ဥပေက္ခပြုရတာတွေဘာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့လို့မိဘဆိုတာဗြဟ္မာပါတဲ့မေတ္တာကရုဏာမုရိဒာဥပေက္ခာသာသမီတွေရဲ့အပေါ်မှာထားနိုင်တဲ့အတွက်ကြောင့်မိဘဆိုတာဗါတဲ့တော့ဗြဟ္မာပါတဲ့ဟုတ်ရလားဒါကြောင့်မိဘရဲ့ဂုဏ်ကျေးဇူးဒါတွေကိုသိမြင်နားလည်ပြီးတော့ဘေးသားပေါင်းသူတော်ကောင်းတို့မိဘဆိုတာကိုယ့်ဘုံမှာအင်မတန်ချစ်တယ်ဆိုတဲ့တစ်ချက်ကိုပဲနဲ့နဲ့ရှိုင်းရှိုင်းယုံယုံကြည်ကြည်သိမယ်ဆိုရင်ကျေးဇူးတရားကိုပြန်ဆက်ဖို့မိဘကိုမေတ္တာမပြစ်ဖို့ဝင်လေးမယ်မထင်ဘူးဟုတ်ရလားမိဘဆိုတာသားသမီးကိုကိုယ်အသက်ထက်တောင်ချစ်တယ်တဲ့ရံဖရံခမှာဦးဇင်းတို့ဘေးသားပေါင်းသူတော်ကောင်းတို့ကြားဖို့ပါတယ်လူဝနာတာမကပိလိယခမင်းကမြားနဲ့ပြစ်လို့မြားစိတ်မှောနေတော့သူပြန်ပြီးတော့အသက်ရှင်လာတာ
ဘာကြောင့်လဲမိဘတို့ရဲ့သစ္စာစကားဟုတ်လားအဲ့ဒီမှာသစ္စာပြုတယ်ဆိုတဲ့နေရာမှာမှန်တာကိုပြောရတာနော်အဲ့ဒါဒုက္ခလနဲ့ပါရိကာကဖျားလောင်းကိုသစ္စာပြုပြီးတော့အသက်ရှင်ဖို့ကြိုးစားတဲ့နေရာမှာသူတို့ပြုတဲ့သစ္စာကတော်တော်အံ့ဩစရာကောင်းတယ်နော်ဘာပြောထားလဲဆိုတော့ငါသည်တဲ့ငါသာသဝနာတမကိုငါအသက်ထက်ပို့ပြီးတော့ချစ်ပါတယ်တဲ့နော်ပါဏာပိယတရောမမငါအသက်ထက်ပို့ပြီးတော့ချစ်ပါတယ်တဲ့အဲ့ဒါသစ္စာဆိုပါတော့တခါကြီးမိုင်များဤစကားမှန်တယ်ဆိုလို့ရှိရင်ငါသာသဝနာတမမြားစိတ်ကင်းပြောက်လို့အသက်ရှင်ခြင်းရောက်ပါစေတကယ်မှန်တော့သဝနာတမမရှင်ဘူးလားရှင်နေမိဘဆိုတာသားသမီးတွေကိုအဲ့လိုချစ်တာဟုတ်ဦးဇင်းတို့သားသမီးပေါ်မှာမိဘတွေချစ်တယ်ဆိုတာကိုဘယ်လိုစိတ်မျိုးမဆိုထက်ပြင်းပြင်းထန်ထန်ချစ်တယ်ဆိုတဲ့အပိုင်းကိုဦးဇင်းတို့အခုသိပ္ပံပညာရှင်တွေကအမျိုးမျိုးစမ်းတာတွေရှိတယ်ဒါလူငယ်တွေကိုဦးဇင်းက